အားလုံးမင်္ဂလာပါကိုကဒီနေ့မှာတော့ offshore pattern လေးကိုပြပြပေးပါမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ထိုင်းစင်ဒီပခုံးတော့ပါတဲ့ pattern တစ်ခုဆွဲပေးထားရပေါ့နော်အဲ့တော့ဒီမှာပခုံးတော့ကိုထပ်မယ်ပေါ့နော်ပြီးရင်ဘယ်နေရာတွေတောက်ထုံးလဲဆိုလို့ရှိရင်ဒီမှာလေရင်းနဲ့နိုးထိတ်နေပေါ့နော်လေရင်းမြင်းကြောင်ထိုးမယ်ဘယ်လောက်ထုံးလို့ဆိုရင်offshore ကဒီလိုမျိုးပေါ့နော်အပြက်အပေါ်မှာလည်းမပါဘူးပေါ့ဒီလိုမျိုးနော်အကုန်လုံးအပေါ်ပိုင်းကစားတွေပါလည်းမပါဘူးဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအပေါ်တွေကဘာမှပါမှာမဟုတ်တော့အဲ့အတွက်ကြောင့်မို့လို့ဒီမှာဒီလေနို့မြင်းကနေဒီဘက်ကို2 cm နော်ကိုအမတ်ပြီးတော့မှတောက်တစ်ချောင်းထပ်ထုတ်ပေးမယ်နော်ကိုဒီဥစ္စာကိုလည်းထပ်မယ်ပြီးလို့ရှိရင်ကိုဂျိုင်းတောက်ထိုးမယ်နော်အခုဒီမှာရင်ကျယ်မြင်းနဲ့ဒီနို့ထိပ်နဲ့ကိုလမ်းမှတ်လိုက်မယ်မှတ်လိုက်ပြီးရင်တောက်တစ်ချောင်းထိုးမယ်အခုဒီရင်ကျယ်မြင်းကိုတန်းတန်းဆက်ဆွဲပြီးတော့နော်ဒီမှာ 1.5 တောင်မဟုတ်လို့ရှိရင်ကို2ချိန်တလောက်ထိုးလို့ရတယ်နော်ကိုအဆင်ပြေတယ်လို့ထိုးပေးနော်အခုဒီတောက်တွေကိုထပ်မယ်ဒီတောက်ကိုညောင်းပြီးလို့ရှိရင်နောက်မှဆိုလို့ရှိရင်ကိုနော်တောက်ထိုးမယ်ကိုတောက်မထိုးရင်ဒီရှေ့အားလေးကိုတောက်ကိုအရင်ထပ်ပြလိုက်မယ်နော်အဲ့တော့အောက်ကတောက်ကိုခွဲလိုက်မယ်ပြီးတော့ရှင်ကိုဒီတောက်တွေကိုထပ်လိုက်မယ်နော်အပြီးတော့ဒီမှာတောက်ထပ်လိုက်ရင်ဂျိုင်းလေးကိုပြန်ညှိပေးမယ်နော်ညှိပြီးတော့မှလက်ဆွဲလို့ရှိရင်ကိုဒီတိုင်းနဲ့လက်ကိုဆွဲထားရမယ်နော်ဒီမှာရှိရတဲ့ဆွဲပြီးတယ်အဲ့ဒါတော့အခုဘယ်လိုမှဖြတ်လို့ရှိရင်ကိုဒီရှေ့ကဘယ်လောက်ချမှန်းဆိုလို့ရှိရင် customer ဝေရဲပုံမှာဒီပြီးတော့မှချလို့ရတယ်ဒါပေမဲ့အခုပုံမှန်ဆိုလို့ရှိရင်ဒီရင်ကျယ်မြတ်နဲ့ပေါ်ပေါ့နော်ကိုဒီ3 cm တောင်လို့ရှိရင်လည်းတစ်လက်မလောက်ကိုတက်လိုက်ပြီးတော့မှချက်တာပိုကောင်းတယ်ပေါ့နော်အဲ့ဒါနဲ့ဒီလိုမျိုးလေးလာပြီးတော့မှခုံခုံလေးကိုဒီရင်နော်ရင်ကျယ်မြင့်ရဲ့အောက်ကို2.5ဒါမှမဟုတ်တက်လက်မှ3 cm အဲ့လောက်ဆင်းပြီးချမယ်ပေါ့နော်ဒီလိုကစမမဝေရဘူးဆိုလို့ရှိရင်လည်းဖြည်းဖြည်းလေးပဲချလိုက်ရတယ်နော်အခုတော့ကိုယ်ဒီတိုင်းချလိုက်မယ်ရင်ကျယ်မြင့်ရဲ့အပေါ်ကိုတက်လက်မှပေါ့နော်2.5လောက်တက်လိုက်မယ်ပြီးလို့ရှိရင်ဒီရင်ကျယ်မြင့်ရဲ့အောက်ကိုတက်လက်မှလောက်ဆင်းပြီးတော့ဒီလိုလေးဝိုက်လိုက်မယ်နော်ဒါကကိုယ်အဆင်ပြေတယ်လို့ဝိုက်လို့ရတယ်အဲ့တော့အနောက်မှာလည်းကိုယ်ကအဲ့လိုပဲပေါ့နော်ဒီကြောကျယ်မြင့်ရဲ့အပေါ်ကိုအဲ့လိုမျိုးတက်လက်မှလောက်ကိုတက်လိုက်မယ်တက်ပြီးတော့အဲ့ရနေတော့အနောက်ကိုဒီလိုမျိုးဆောင်းလေးဒါမှမဟုတ်လို့ရှိရင်တန်းတန်းလေးသွားလိုက်ရတယ်နော်ဝက်ဝက်ကလေးသွားလိုက်ရတယ်နော်ဝက်ဝက်ကလေးတော့မလောက်ဘူးတန်းတန်းလေးပဲသွားမယ်ကိုဆောင်းလေးပေါ့နော်အဲ့လိုမျိုးတက်ပြီးဖြတ်လို့ရတယ်ပြီးလို့ရှိရင်ဘယ်လိုထုံးဆိုလို့ရှိရင်ဒီမှာထောက်ကိုပေါ့နော်ပေါ်တိဆွဲလိုက်မယ်ဆွဲပြီးလို့ရှိရင်ကိုဟိုဘက်ဒီဘက်1 cm ပြီနော်1 cm ပြီကိုထပ်ပြီးတော့ငါတောက်ကိုဆွဲလိုက်မယ်ဒီလိုမျိုးနော်အဲ့တော့ကိုဒီတောက်တွေအကုန်လုံးကိုထပ်လိုက်မယ်ဟိုအနောက်ကွဲဖြစ်တဲ့အတွက်ကြောင့်မလို့နောက်မှာကိုခါးစားပြီးမယ်1 cm နော်စစ်တက်ဖို့အတွက်ဟိုကျဲသေးပဲတက်လေရနော်နောက်ကွဲဆိုမြင်းတဲ့တိုင်း1 cm စားပြီးမယ်နော်ဒါလည်းမပါတော့အဲ့ဟိုဒီမှာဒီကြောကျဲမြင်းရဲ့ဒီအတွင်းထဲကိုနော်ဘယ်လောက်ဝင်မလို့ဆိုလို့ရှိရင် 0.5 နော် 0.5 လောက်ဝင်မယ်0.5 လောက်ဝင်ပြီးလို့ရှိရင်ကိုဒီမှာဒီပြေလေးဝိုက်မယ်နော်ပိတ်စာတကယ်လို့ပြော့တယ်ဆွဲမယ်ဆိုလို့ရှိရင်1 cm လောက်ဝင်လို့ရတယ်နော်အဲ့ဒီလိုပိတ်စာမာတယ်တိတ်မဆွဲဘူးဆိုလို့ရှိရင်ကိုဒီမှာ 0.5 လောက်ပေါ့နော် 0.5 လောက်ပဲဝင်မယ်ဝင်ပြီးလို့ရှိရင်ဒီလိုမျိုးပေါ့ဒီနေ့ကနေစပြီးဖြတ်မယ်နော်အဲ့တော့ဒီမှာရှေ့တန်းပတ်တန်းနဲ့ပြီးသွားပြီအဲ့တော့ဒီဥစ္စာကိုဖြတ်ထုတ်လိုက်တော့မယ်offshore ချုပ်တော့တ
တစ်ချက်တော့ပြောတာနော် customer offshore အခုဒီလိုမျိုးခုံးပေါ်မှာလာပြီးတုတ်ထိုင်တယ်လို့လှုပ်လို့ပြလို့အဆင်မပြေဘူးပေါ့နော်ဝတ်တဲ့အခါမှာလှလှလေးပဲဝတ်ရမယ် customer လည်းနေတတ်ရမယ်ပေါ့နော်တကယ်လို့မနေတတ်ဘူးလက်မြောက်လို့မရဘူးဘာညာဆိုလို့ရှိရင်အဆင်ပြေမှာမဟုတ်ဘူးဘာလို့လဲဒီဥစ္စာကပွဲတက်တဲ့အခါမှာအဲ့လိုကြွကြွလေးပေါ့နော်နေပြီးမှပဲအဆင်ပြေမယ်အရင်ကြီးမြောက်လို့ပြုလို့အဆင်မပြေဘူးလက်ကနော်တော့ဒီတိုင်းရသွားပြီဆိုတော့အခုဒီခုနကဒီမှာရှိရဲ့လက်အတိုင်းတာတွေတိုင်းလက်အတိုင်းတာတွေကိုလက်ရိုးရိုးလက်ပတန်ဆွဲထားမယ်နော်ရိုးရိုးလက်ပတန်ဆွဲထားမယ်ရိုးရိုးလက်ပတန်ဆွဲထားပြီးတော့မှအခုဒီမှာရောဖြတ်ချလိုက်တဲ့အခါမှာအခုဒီအကွာဝေးကိုပြန်တိုင်းမယ်နော်ဟိုမှာဒီရှိရဲ့အကွာဝေးဒီနားကနေအခုဒီရှိအကွာဝေးက A ဆိုပါစို့နော်ဒီကနေဒီရှိအကွာဝေးက B ဖြစ်တယ်နော်ဥပမာဆိုဒီရှိကနေဒီရှိကအခုဒီမှာ18ရှိရဆိုပါစို့ဒီနားနေဒီရှိအခုဒီမှာ20ရှိရဆိုလို့ရှိရင်ကိုဒီမှာပြန်မှတ်မယ်အဲ့တော့လက်မှာပြန်မှတ်ရတယ်ဥပမာအနောက်ကဆိုဒီမှာအခုဒီမှာ B ရဒီမှာနော်သူက20ရှိရဆိုလို့ရှိရင်20ရှိတယ်မှတ်လိုက်မယ်ပေါ့နော်ဥပမာဒီနားလောက်ပေါ့နော်ဒီမှာဆိုလို့ရှိရင်18ဆို18ရှိတယ်လို့မှတ်လိုက်မယ်နော်အဲ့လိုဆိုရင်ဒီနားလောက်ပေါ့နော်အဲ့ဒီရှင်းနေတော့မှတ်ပြီးပြီဆိုလို့ရှိရင်ကိုကအဲ့နှစ်ခုကိုမြင်းပြောင်လေးဆွဲပေးမယ်နော်မြင်းပြောင်လေးဆွဲပေးမယ်မြင်းပြောင်လေးဆွဲပြီးဆိုလို့ရှိရင်ကိုတို့ဒီမှာကျုပ်စာကိုဖြတ်လိုက်မယ်ပေါ့နော်ဖြတ်ပြီးဆိုရင်ကိုဒီမှာရပြီအဲ့ဒါဆိုလို့ရှိရင်ကိုဒီမှာဆက်မယ်နော်နောက်ကိုဆက်မယ်အဲ့တော့ဒီဥစ္စာနှစ်ထပ်ချုပ်မယ်ဆိုလို့ရှိရင်ကိုရှိရတာပုံမှန်တိုင်းပဲပေါ့နော်ကိုနှစ်ထပ်ချုပ်မယ်ဖောက်ွက်တွေပိုင်းနဲ့ထည့်ပြီးချုပ်မယ်ဒီလိုနှစ်ထပ်မချုပ်ဘူးဆိုလို့ရှိရင်တစ်ထပ်တည်းပဲချုပ်မယ်ဆိုရင်ကို line နေရတော့နော်ဒီလိုမျိုးယူလိုက်မယ်အရှိမနောက်မှလည်း line နေရဒီလိုမျိုးနေရတော့ဘယ်နေနော်ဒီလိုကိုကထုတ်သီးနဲ့ချုပ်မယ်ဆိုလို့ရှိရင်တော့ထုတ်သီးနဲ့ချုပ်မယ်ဆိုလို့ရှိရင်ဒီလိုမျိုးဒီအောက်ထည့်ယူလို့ရှိရင်ယူလိုက်မယ်နော်အဲ့ဆိုလို့ရှိရင်ရပြီချုပ်တဲ့နေရာတိုင်းနဲ့အခုဒီမှာ pattern ဖြတ်လိုက်မယ်ဒီလိုမျိုးပေါ့နော်အပေါ်တက်တဲ့ကိုတောင်းတဲ့အပြင်ဖြတ်လိုက်မယ်အဲ့ဆိုရင်အခု offshore pattern လေးရပြီเนาะအားလုံးပဲအဆင်ပြေကြပါစေသိချင်တာရှိလို့ဆိုတော့ကိုပြန်ပြီးတော့ comment အောက်မှာရေးပေးသွားခဲ့เนาะ